မင်္ဂလာပါကျွန်တော်တို့ဒီ Excel မှာနေရာအများကြီးပေါ့နော်ကျွန်တော် sheet အများကြီးကနေကိုလိုချင်တဲ့ data တစ်ခုချင်းစီ copy ကူးယူလာခဲ့ပြီးတော့ကိုလိုချင်တဲ့နေရာမှာတစုတဲ့တစ်ခါတည်းဒီတုံးလို့ရတဲ့ဒီ Clipboard ဆိုတဲ့အကြောင်းလေးဝင်ပြပေးသွားပါမယ်အဲ့တော့ပုံမှန်အားဖြင့် ရိုးတန်းတန်း copy paste ကလူတိုင်းသိမှာပါလူတိုင်းသုံးတတ်ကြမယ်လို့လည်းထင်ပါတယ်အဲ့တော့ဒီ Clipboard ကတော့တိတ်မသုံးဖြစ်ကြဘူးတော်တော်များမသုံးကြတာတွေ့ရတယ်အဲ့တော့ဒီ Clipboard လေးကိုသုံးပြီးတော့ကြည့်ပါအများကြီးအလုပ်ဒီအလုပ်လုပ်ရတဲ့ copy ကူးရတဲ့အချိန်တွေအများကြီးရှော့ချပေးသွားနိုင်ပါတယ်အဲ့တော့ဘယ်လိုလဲဆိုသူ့ရဲ့အလုပ်လုပ်ပုံစံလေးရတဲ့ Clipboard ဆိုတာလေးကိုဖွင့်လိုက်နော်ဒါလေးကိုနှိပ်ပြီးတော့ဖွင့်လိုက်လို့ရတယ်ဒီထဲမှာကျွန်တော်တို့ကူးကျင်တာလေးတွေအားလုံးစုပြီးတော့ထည့်ထားလို့ရတယ်ပြီးတော့မှကျွန်တော်တို့သုံးမဲ့နေရာလေးရောက်မှဒီထဲကနေအလွယ်တကူဆွဲထုတ်ပြီးတော့သုံးလို့ရတယ်အဲ့တော့အမြဲတမ်း copy ကူးရမယ့်ခါမျိုးခေါင်းစည်းလေးတို့ဘာလို့ဆိုရင်ဒီတစ်ခါတည်းတားပြီးထည့်လို့ရတယ်ဒါမှမဟုတ် copy လိုချင်တဲ့ format ပုံစံလေးတွေဆက်လက်ပြီးဆွဲထားပြီးတော့ clipboard ထဲကိုသွားထည့်လို့ရတယ်လိုချင်တဲ့အခါမျိုးကြရင်တစ်ခါတည်းတန်းပြီးတော့ယူသုံးလို့ရတယ်ဥပမာဆိုတော့ကျွန်တော်တို့ဒီမှာ number ရှိမယ် number item price quantity amount ထားပါတော့เนาะဒီပုံစံလေးဒီပဲလေးဆွဲထားလိုက်မယ်ထားပါတော့ဒါအကျဉ်းပေါ့နော်အဲ့တော့ဒီဟာလေးကိုဆက်လက်ပေးပြီးတော့ဆက်လက်လေးပေးပြီးတော့ကျွန်တော်တို့ clipboard ထဲမှာ copy ကူးထည့်ထားလိုက်မယ်နော်ဒါဆို copy ကူးထည့်ထားလိုက် copy ကူးပြီးသွားပြီဆိုရင်ဆိုတာနဲ့ကျွန်တော်တို့ဘယ်နေရာမှာသွားယူချင်တာလဲဒီဘက်မှာသွားကစားကြဒီနန်းလေးမှာလိုချင်ဒီနန်းလေးမှာဒါလေးကိုသွားပြီးတော့နှိပ်လိုက်ဒါလေးရောက်လာပြီအဲ့လိုပဲနောက်ထပ် shift တစ်ခုမှာသွားပြီးကစားချမယ်ပြီးသွားရင်သူ့ကိုသွားနှိပ်လိုက်ဒါဆိုတစ်ခါလေးတန်းပြီးတော့ခုန copy တစ်ခါလုပ်ပြီးသွားရတယ်ထက်ကအများကြီးတန်းသုံးလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီထဲမှာရှိတဲ့ data လေးတွေကို copy ကူးလိုက်မယ်ဒီ purchase ဆိုတဲ့ data လေးကိုဆက်လက်လေးပြီးသွားရင် copy ကူးယူထားလိုက်ဒီမှာရောက်လာပြီเนาะပြီးသွားရင်ဒီဘက်မှာ revenue sales တဲက data လေးကိုဆက်လက်လေးcopy ကူးလိုက်မယ်ဒါဆိုရောက်လာပြီเนาะပြီးသွားရင် inventory list တွေကိုဆက်လက်လေးcopy ကူးဒါကိုလိုချင်တာလေးကူးထည့်တာเนาะအများကြီးယူလို့ရတယ်ဆိုတာလေးကိုပြောတာပါဒါလေး copy ကူးလိုက်မယ်ပြီးသွားပြီဆိုရင်ဒီ file နဲ့မဆိုင်တော့ဒီထဲမှာမထည့်တော့ဘူးကျွန်တော်နောက်ထပ် file အသစ်သွားယူမယ် file ကိုနှိပ်ပါ new ဆိုတာလေးသွားပါ blank workbook ဒါတော့တည်ပြီးသားเนาะဒီထဲမှာလာပြီးတော့ထည့်မယ်အရင်ဆုံးပါထည့်မလဲဆိုရင်ကျွန်တော်တို့ဒီမှာ purchase ထည့်မယ်ပြီးသွားရင်ဒီဘက်မှာ sales ထည့်မယ်ပြီးသွားရင်ဒီနန်းလေးမှာinventory list ထည့်မယ်ပြီးတော့ဒီနည်းလေးမှာ income data ထည့်မယ်ဒီလိုပုံစံမျိုးပေါ့ဟိုဘက်မှာ copy ကူးလာခဲ့တာတွေအကုန်လုံးကိုဒီထဲမှာတစ်ခါလေးသွားပြီးတော့ထည့်လို့ရတယ်အဲ့တော့နောက်တဲ့ shift လေးထပ်ခေါ်မယ်ဒီနည်းလေးမှာကျတော့ဒီ inventory ဆိုတာလေးကူးမယ်ဒါဆိုကျွန်တော်တို့တစ်ခါcopy ကူးကျင်တိုင်းဟိုဘက်ကိုပြန်သွားယူ copy ကူးဆိုတဲ့အဆင့်တွေကိုအများကြီးကြော်ခဲ့လို့ရပါတယ်အဲ့တော့တကယ်လို့ဒီဟာလေးကိုမတုံ့ဘူးသေးဘူးဆိုရင်လည်းဒါလေးသုံးကြည့်ပါကြိုးရှိလောက်မယ်လို့လည်းထင်ပါတယ်အဆင်ပြေပါစေခင်ဗျာ